တနင်္လာနေ့တိုင်းဒေသကြီးမှာစစ်တပ်အာဏာသိမ်းတဲ့ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီ၁ရက်နေ့ကနေအခုနှစ်စက်တင်ဘာပထမပတ်အထိအရသာသိမ်းဆုံးသူ240ကျော်ထိရှိလာတယ်လို့သုတေသနအဖွဲ့တစ်ခုဖြစ်တဲ့ Southern Monitor အဖွဲ့တာဝန်ရှိသူတွေကသတင်းတိုင်းမျိုးပြောပါရယ်အာဏာသိမ်းမှုကြောင့်အရသာသိမ်းဆုံးမှုဟာဒဝဲနဲ့ဘိတ်ခရိုင်တွင်ရှိမြို့နယ်တွေမှာအများဆုံးဖြစ်ပွားခဲ့တာဖြစ်ပြီးအာဏာသိမ်းကာလအတွင်းအရသာ244ဦးသိမ်းဆုံးထားတယ်လို့ဒဏ်ရာရရှိသူ63ဦးထိရှိလာခဲ့တာပါသိမ်းဆုံးသွားတဲ့အရသားတွေဟာစစ်ကောင်စီဘက်ကစစ်ကြောင်းထိုးစဉ်ဖမ်းဆီးတပ်ဖြတ်ခံရတာစစ်ကောင်စီလက်အောက်ခံအဖွဲ့တွေကအကြောင်းမဲ့ဖမ်းဆီးပစ်ခတ်တပ်ဖြတ်တာနှစ်ဖက်တိုက်ပွဲအတွင်းလက်နက်ကြီးထိမှန်သိမ်းဆုံးတာတော်လိုင်းရင်အားစုတွေရဲ့ပစ်ခတ်ရှင်းလင်းမှုတွေကြောင့်သိမ်းဆုံးနေတာဖြစ်ပါတယ်။ Southern Monitor အဖွဲ့တာဝန်ရှိသူတို့ကတော့သိမ်းဆုံးသွားတဲ့အရသားဖြစ်သူတွေဟာရွေးချယ်ရှိရှိပြစ်မှတ်ထားတိုက်ခိုက်ခံရတာကြောင့်အများဆုံးသိမ်းဆုံးနေတာဖြစ်တယ်လို့ဆိုပါတယ်။တနင်္လာနေ့တိုင်းဒေသကြီးမှာတော့စစ်တပ်အာဏာသိမ်းပြီးနောက်တိုက်ပွဲပေါင်းအကြိမ်140ဘုံကွဲတာနဲ့မိုင်းဆွဲတိုက်ခိုက်မှု219ကြိမ်လောက်ကျန်တပ်ဖြတ်မှုနဲ့အရသာသိမ်းဆုံးမှုဖြစ်စေတဲ့ဖြစ်စဉ်142ကြိမ်စုစုပေါင်းအကြမ်းဖက်ပဋိပက္ခဖြစ်စဉ်ပေါင်း493ကြိမ်ဖြစ်ပွားထားပါတယ်။ Southern Monitor အဖွဲ့အစိုးရအခုပြုစုထားတဲ့အချက်အလက်တွေဟာလက်လန်းမီတလောက်ပြုစုထားတဲ့အချက်အလက်တွေဖြစ်ပြီးမြေပြင်မှာဒီထက်အများကြီးပိုနိုင်တယ်လို့ဆိုထားပါတယ်။